မန္တလေးတိုင်းမိုးကုံးမြို့နယ်မှာရမန်နေ့ကတအံတက်မတော် DNA ရှိရာလာရောက်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်စစ်အုပ်စုနဲ့တိုက်ပွဲဖြစ်ပွားပြီးတနက်လေးလက်သိမ်းဆည်းရရှိခဲ့တယ်လို့ DNA ကသတင်းထုတ်ပြန်ပါတယ်။စစ်အုပ်စုဟာဟိုက်ကင်သဘောတူညီမှုကိုချိုးဖောက်ပြီးဇန်နဝါရီ21ရက်က DNA တပ်ဖွဲ့ရှိရာမိုးကုံးနဲ့မိုးမိတ်မြို့ခြားကရှစ်မိုင်ကိုစတင်လာရောက်တိုက်ခိုက်ရာတိုက်ပွဲဖြစ်ပွားပြီးစစ်အုပ်စုရဲ့တနက်လေးလက်ရရှိတာလို့ဆိုပါတယ်။မနေ့တုန်းကဒီစကစားဘက်မှာထုစစ်စင်တိုက်ခိုက်တဲ့အတွက်ကြောင့်ရှစ်မိုင်ဘက်မှာကျမတို့ဒီတိုက်ပွဲဖြစ်ပွားတာမျိုးတွေရှိတယ်။မနေ့ကဇန်နဝါရီ22ရက်နေ့လယ်ပိုင်းမှာလည်းတိုက်ပွဲမရှိဘဲ TNR ရှိရာမိုးကုံးနဲ့မိုးမိတ်ကိုမိုင်နဲ့လွယ်စာကုံကျေးရွာအနီးတစ်ဝိုက်ကိုစစ်အုပ်စုကတိုက်ခိုက်ရေးရဟန်းရင်နဲ့တစ်ကြိမ် AR-42 တိုက်လေရင်နဲ့တစ်ကြိမ်ဘုံးဆယ်လုံးပစ်ချတိုက်ခိုက်ခဲ့တယ်လို့ TNR ကထုတ်ပြန်ပါတယ်။ဒါအပြင်စစ်အုပ်စုဟာဇန်နဝါရီ18ရက်ကစတင်ပြီးတိုက်ပွဲဖြစ်ပွားခြင်းမရှိဘဲမိုးကုံးမြို့နယ်ကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးဇန်နဝါရီ18ရက်ညတကောင်အချိန်စစ်အုပ်စုပစ်တဲ့လက်နက်ကြီးတွေပိန့်ပစ်လီစုကျေးရွာထဲကြားရောက်ပောက်ကွဲတာကြောင့်ဒေသခံရဲသားပြည်သူ2ဦးသေဆုံးပြီးနေအိမ်လေးလုံးပျက်စီးခဲ့တယ်လို့ DNA ကဖော်ပြပါဗျာ။တအံတိုင်းရင်သားအရက်ဘွက်အဖွဲ့အစည်းတစ်ခုဖြစ်တဲ့တအံဝမ်းမန် organization ရဲ့ထုတ်ပြန်ချက်အရစစ်အုပ်စုကပြစ်ခတ်တဲ့လက်နက်ကြီးဟာပိန့်ပစ်လီစုကျေးရွာကအရက်သားနေအိမ်ပေါ်ကြားရောက်ပောက်ကွဲတာကြောင့်ကလေးငယ်2ဦးအပါအဝင်မိသားစုဝင်4ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးအဲ့ဒီတဲက2ဦးပွဲချင်းပြီးတေဆုံးခဲ့တယ်လို့ဆိုပါရယ်စေအောင်စုရဲ့လက်နက်ကြီးကြောင့်ပိန့်ပြလီစုကျေးရွာကအသက်34နှစ်အရွယ်အိန်နောင်ဦးစီးအမျိုးသားရင်ဘတ်လက်နက်ကြီးထိမှန်တည်ဆုံးပြီးဇနီးတဲ့နဲ့တမီးနှစ်ဦးလည်းဒဏ်ရာရလို့စေယုံပို့ဆောင်ထားရတယ်လို့ TWO ကဖော်ပြပါဗျ။သူတို့အိမ်ပေါ်မှာလက်နက်ကြီးကျပြီးထိသွားတာအိမ်မောကျတဲ့အချိန်လဲဖြစ်နေတော့ထပြီးမပြေအောင်သူတို့အဖေတော့အဲ့နေရာမှာပွဲချင်းပြီးတည်သွားတာကျန်တဲ့သူ့မိန်းမနဲ့သူ့သမီးနှစ်ယောက်ကတော့ဒဏ်ရာပြင်းလို့စေယုံသွားပို့နေတယ်အခုကျမတို့လမ်းမှာပဲရှိသေးတယ်သူတို့မိသားစုကဆင်းရဲနေတော့အခုကရက်ကွက်ကလူတွေပဲပတ်စံစုပြီးသူတို့ကိုစေယုံလိုက်ပို့တာပြီးတော့သူတို့အိမ်ကနေလို့မရတော့ဘူးလို့ဒေသခံတဦးရဲ့ပြောကြားချက်ကိုတန်ဝမန် organization ကဖော်ပြပါဗျ။စောစုရဲ့လက်နက်ကြီးရန်ကြောင့်မိုးကုံးမြို့နယ်ပိန့်ပြည်လီစုကျေးရဒေသခံတွေကျေးရအတွင်မနေရတော့ပဲဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရတယ်လို့ဆိုပါတယ်ဇန်နဝါရီ17ရက်ကစတင်ပြီးရှမ်းမြောင်မှာအပြစ်ခတ်ရက်စဲဖို့စစ်အုပ်စုနဲ့ညီနောင်သုံးဖွဲ့တို့ဟိုက်ကင်သဘောတူညီချက်လက်မှတ်ရေးထိုးထားပြီးမဲ့စစ်အုပ်စုကအရသာပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေအပါအဝင်လေကြောင်းပုံကျဲတာလက်နက်ကြီးထူတာထိုးစစ်ဆင်တိုက်ခိုက်တာတွေလုပ်နေပြီးတစ်ဖက်ကတီးခံနေလို့စစ်ရေးမကျေပြန့်လာသေးတာလို့ညီနောင်သုံးဖွဲ့ကမနေ့ကထုတ်ပြန်ပါတယ်လုံခြုံတဲ့မင်းလာစနစ်အသုံးပြုတာတနည်းအားဖြင့်မစင်ကိုစနစ်ကျဆွန့်ပစ်ခြင်းဟာရင်းနဲ့ပဝန်းကျင်တန်ရှင်းမှုအစားအစာလုံခြုံမှုတို့အတွက်အထောက်အကူဖြစ်စေတာကြောင့်လူအသက်ပေါင်းများစွာကိုကယ်တင်နိုင်ပါတယ်။ဒါကြောင့်တက်နိုင်တဲ့များရင်းလုံအင်သာသုံးပြီးမစင်ကိုစနစ်ကျဆွန့်ပစ်တင်ပါတယ်။အရေးပေါ်အခြေအနေမှာတောင်မှရေရင်းမြစ်တွေနဲ့ဝေးတဲ့နေရာတွေမှာမြေချင်းနဲ့နဲ့တူပြီးမစင်ကိုစနစ်ကျဆွန့်ပစ်နိုင်ပါတယ်။ပြီးရင်မြေကြီးနဲ့လုံခြုံစွာဖုံးအုပ်ရပါမယ်။လူတွေရဲ့မစင်ဟာသေစေနိုင်တဲ့ရောဂါပိုးမော့တွေပေါက်ဖွားနိုင်တာကြောင့်မစင်ကိုစနစ်ကျလုံခြုံစွာဆွန့်ပစ်ဖို့အရေးကြီးပါတယ်။